ဆိုတော့ကျွန်တော်အမြင်နဲ့တခုခု product ထုတ်လိုက်တာဖြစ်ဟိုလို့ဟိုစာအုပ်ရေးတာပဲတချင်းလေးဖြစ်လိုက်တချင်းလေးလွတ်လိုက်ထုတ်လိုက်တာပဲဖြစ်ဖြစ်ပေါ့နော်ဒီ podcast ပဲဖြစ်ဖြစ်အချိန်လေးပေးပြီးတော့ဘူးတခါတော့လူတွေကပြန်ပြီးနားထောင်နေကြတယ်ပေါ့နော်ဟိုကို product ကိုဒီကိုထုတ်လောက်လိုက်ထုတ်လိုက်တဲ့ဒီ art piece ကိုပဲဖြစ်ဖြစ်ပေါ့နော်ဆိုတော့အဲ့ဒါကျွန်တော်ထင်တာတော့ကျွန်တော်ထင်တာနော်ကျွန်တော်ထင်တာဟိုသူတို့နဲ့အတူတူကျွန်တော်ရက်တီပေးခဲ့ဒါအများကြီးပါမယ်နဲ့အတူတယ်ဆိုတော့ကို့အတွက်လည်းပြန်ရက်တီပေးတဲ့သဘောလည်းဖြစ်နိုင်မှာပေါ့နော်အဲ့ဒါကြောင့်လည်းဒီလောက်အားကျိုးမှန်တဲ့ကျွန်တော်တို့လိုက်ပြီးတော့ support လုပ်ပေးနေကြရလဲဖြစ်နိုင်တယ်ကျွန်တော်ကြားပေါက်ဟိုတခြင်းဆိုတဲ့ကြားပေါက်လို့ပဲ big bag ကကြားပေါက်လို့ပဲဖတ်ဖတ်ဒီအပြင်ကဒီစာရေးတဲ့ကြားပေါက်ဒီ cartoon ဆွဲတဲ့ကြားပေါက်ပေါ့ဒီ podcast လုပ်တဲ့ကြားပေါက်လို့ပဲဖတ်ဖတ်ဘယ်လိုပဲဖတ်ဖတ်ဒီဟာဒီကျွန်တော်ဘယ်လိုမှပြေးမလို့ဘူးလေဒီကျွန်တော်ရဲ့ personality တွေအကုန်လုံးဒီထဲမှာပဲဆိုတော့ကျွန်တော်ကို follow လုပ်ထားတဲ့ဘယ်သူမှဆိုနောက်ပြီးတချို့ကြတော့ကျွန်တော်တခြင်းနေဘယ်လိုရေးလဲဒီနောက်ကဒီ mindset ပေါ့နော်ဒီအတွေးတာဒီစာတွေရေးတာအဲ့မျိုးသိကျင်တဲ့လူလည်းရှိတယ်လေနော်ဆိုတော့ကျွန်တော်ထင်တော့ဒီအတွေးခေါ်တွေကအဲ့ဓာတွေကနေပုံဖော်လာတဲ့အတွေးခေါ်တွေလို့ကျွန်တော်ယူဆတဲ့အတွက်ဒီဟာကိုဘယ်လိုပဲဖြစ်ဖြစ်ပေါ့ဟိုကျွန်တော်ခုနပြောလို့ကျွန်တော်အကြောင်းတစ်စိတ်တစ်ပိုင်းကိုဒီဘသူပဲဖတ်ပေးဖတ်လိုက်တယ်ဆိုရယ်တဘောကလွယ်ပြီးကျန်တာကျွန်တော်မှာဟို targeted population ဆိုတာကျွန်တော်မှာမရှိခဲ့ဘူးဘာတခုမှတော့မရဘူးအဲ့လိုတော့ရှိတယ်ဘာလို့လဲဆိုတော့ကိုမဟုတ်တာတခုခုလောက်ခဲ့တာရင်တော့မှဒါကို lesson အနေနဲ့ပဲကျွန်တော်ကယူတယ်အော်ငါအဲ့လိုကြီးလုံးမိလိုက်လေချင်းပြောမိလိုက်လေချင်းဆိုပြီးအဲ့လိုမျိုးကျွန်တော်ကအဲ့လိုတမြင့်မြင့်ဖြစ်နေတော့တိတ်မရှိဘူးလုံးစရာကြီးကလုတ်ခဲ့တယ်ဟုတ်တယ်မားရင်လည်းမားတယ်မှန်ရင်လည်းမှန်ခဲ့တယ်ပေါ့နော်အဲ့အတွက်ခံရင်လည်းခံရမယ်ကိုကဆိုင်ရင်လည်းဆိုင်ရမယ်အဲ့လိုမျိုးပဲစိတ်ရှိတယ်အဲ့နောက်ပြပို့ဆိုတာဒါကကိုမဟုတ်တာလုတ်ထားတာမဟုတ်ဘူးလေဆိုတော့အော်ငါအေးစစ်စစ်လေးတို့မှသူများစကားနားထောင်ပြီးတော့အဲ့လိုငြိမ်လေးနေလိုက်ရင်ကောင်းပါပဲလို့ပါဆိုတော့အဲ့လိုရောင်ပြီးတော့တောင်စိတ်ကူတဲ့ဟိုကိုယ်ဝိုက်ပြီးတောင်ရောက်မလာဘူးသိလားအဲ့ဘာမှမတော်ဘူးကွာကျွန်တော်အတွေ့ရ။နောက်ပြီးအခက်ခဲဆိုတာလည်းအဲ့ဒါကိုယ့်ရဲ့ skill တက်လာဖို့လုပ်ပေးရပဲထင်တာပဲလေ။အခက်ခဲဆိုတာရှိနေမှာပဲတင်ပါ။ဒါပေမဲ့အခက်ခဲဆိုတာကိုကအခက်ခဲလို့ယူဆလိုက်မှအဲ့ဒါစခက်ခဲတာလေသိလား။ဒါအခက်ခဲလို့နာမည်မတက်တဲ့ရွယ်အဲ့ဒါအခက်ခဲဖြစ်မလားဆိုတော့ကျွန်တော်တော့အဲ့လိုပဲတရက်ချင်းပဲအဲ့လိုပဲသွားနေရတာပေါ့။သိကျင်ပါတယ်ဖတ်လို့ရဒါပေမဲ့18ကြော်မှဖတ်ရမယ်ပေါ့နော်ဒါပေမဲ့ဒီတိုင်းလဲကျွန်တော်ကသူတို့ဘာမှတိတ် hide ထားတာမရှိဘူးသိလားကျွန်တော်ဖြစ်ခဲ့ပြက်ခဲ့တာအကုန်လုံးကိုကျွန်တော်ကသူ့ပြပြနောက်ပြီးတော့တခါမှကျွန်တော်ကငါအဖေဆိုတာအမြင်မှန်တယ်အမြင်နဲ့တက်မှာကိုကအထက်မှာပဲရှိတယ်ကိုပြောတဲ့အားလုံးအမှန်အဲ့လိုမျိုးတခါမှမလုပ်တာငကိုတည်းကပြောတာဥပမာကျွန်တော်ဥပမာတစ်ခုပြောရမယ်ကျွန်တော်စိတ်လေးမတောက်ရဘူးဆိုပြီးတော့ကျွန်တော်ကလေးကိုကျွန်တော်ပြောစိတ်တော်မကောင်းဘူးသမီးကျွန်တော်ပြောရတယ်ဒါပေမဲ့ तू ਆ ဘာလို့ဘာလို့ဆဲလေးတောက်လဲဆိုပြီးတော့မေးတယ်မေးကြရင်ကျွန်တော်ကလူကြီးမို့လို့တောက်တာမင်းကစကားမများနဲ့ဘာညာအဲ့မျိုးကျွန်တော်မရှိဘူးပပတောက်တယ်ဘာလို့လဲဆိုတော့ပပဒီ stupid I'm stupid and I will try to quit ဆိုတော့အလိုပဲပြောတယ်လေဒီလားအဲ့တော့ဟိုကိုကဒါကြီးကိုအရန်ငါအမြင်နဲ့မှန်တယ်ဆိုပြီးကလေးတွေရှေ့မှာကာကွယ်ထားပြီးတော့တကယ်သူတော်ကောင်းကြီးလှုပ်ထားတော့မှဒါကိုကကြောက်ရမှာလေဒီလားဒါကတော့သူတို့ဖေကဒီလိုပဲဖြစ်ကြနိုင်ပြန်လေဆိုတော့သူတို့လည်းတည်တာပဲတည်ရပါအဲသူတို့ချစ်တယ်ဆိုတာသူတို့တည်တယ်ဆိုတော့ it's safe ပဲဒါပေမဲ့ each your down ဖတ်တယ်အခုအဲ့စားသူဖတ်ချင်တယ်ပေါ့နော်ပြောတယ်တချို့အပိုက်လေးတွေကျွန်တော်သူပေးဖတ်တယ်မဟုတ်သူကဗမာစာဖတ်တာတအားနေတော့ it's safe ပါ I'm safe with that I'm safe with that ကြောင်ပေါ့နော်ကျွန်တော်ရက်သွားတဲ့ activity တွေရှိပါတယ်လို့အဲ့ဒါတွေဒီအခုဒီတတုံးနှစ်တုံးလောက်ပြီးရင်တော့ကျွန်တော်ဒီဘက်မှာကျွန်တော်အဲ့ publisher ဆိုမှကျွန်တော်အကုန်လိုက်လောက်ရတယ်ဒီက delivery ပို့တာတော့ပါတော့အစားကျွန်တော်ပဲ like ကားတွေပါမောင်းပါညာဆိုတော့အဲ့ဒါတွေပြီးရင်တော့ကျွန်တော်အရင် activities တွေနဲ့ပြန်လာခဲ့ပါမယ်လို့နောက်စာအုပ်ကိုအဲ့လိုပါနော်မထင်မှတ်ထားတဲ့အထိအားပေးတာအများကြီးကျေးဇူးတင်ပါတယ်ပေါ့အဲ့လောက်ပါ